ကြီးကြီးမားမားပေါ့ကြီးကြီးမားမားအပြောင်းလဲလို့ပြောရမယ်ဆိုလို့ရှိရင်ကျမအခုနော်အခုအိမ်လေးနဲ့နေရတယ်ကျေးဇူးတော်ပဲတရားပေါ်မှာကျမဝါကြွားခြင်းမဟုတ်ဘူးအဲ့လိုအိမ်နဲ့နေရဖို့ဆိုတဲ့အရာကလည်းကျမတခြား online မှာတော့တခြားအသင်းတော်တစ်ခုမှာကျမတက်သေးခံမှုပါတယ်အဲ့လိုအိမ်နဲ့နေရဖွင့်တယ်ဘုရားသခင်ကျမကိုတိုက်ပေးပါကားပေးပါလို့ဆူတောင်းတက်တဲ့အထဲထဲမှာကျမမပါဘူးအဲ့တော့ကျမအနေနဲ့အိမ်လေးမှာလုံလုံခြုံခြုံလေးနဲ့တားသမီးနဲ့နေရရင်ကျမကျေနပ်ပြီဖြစ်ချင်တော့ကျမတို့အမှုတော်ဆောင်17နှစ်အကြာမှာကျမတို့တိုက်ခန်းလေးတစ်ခန်းကိုဝယ်နိုင်ခဲ့တယ်အဲ့ဒီခန်းလေးကိုပြင်ဆင်နေနောက်များမကြာမီမှာပဲဘုရားခင်နောက်ထပ်တိုက်ခန်းလေးတစ်ခုကိုပေးတယ်ပေါ့နော်တခါတည်းတစ်ဆက်တည်းလှုပ်လို့ရတဲ့တိုက်ခန်းလေးဆိုနည်းနည်းလေးအဆင်ပြေတဲ့နေရာပေါ့။နည်းနည်းဖြစ်ချင်တော့ကျမရဲ့မိတ်ဆွေတယောက်ကအရန်ကုန်ကိုလာပြီးတော့မှတိုက်ခန်းရှာတယ်။သူ့ရဲ့သားသမီးတွေကိုရန်ကုန်မှာကြောင်းထားခြင်းနေပေါ့။နည်းနည်းဖြစ်ချင်တော့ကျမကလည်းကူညီပေးတာပေါ့တိုက်ခန်းတွေကိုလိုက်ရှာတဲ့အခါမှာသူကဘာပြောလဲဆိုတော့အထက်မြင့်ရင်မီးပြက်လို့ရှိရင် lift ကသုံးလို့မရဘူး။အထက်နေရင်မောင်းနေချင်းကြိုက်တယ်ပေါ့နော်။ဒါဆိုဘယ်နှထက်လိုချင်တာလဲဘယ်နှထက်လောက်အဆင်ပြေမလဲလို့မေးတော့သူကနှလွာသုံးလာလောက်ဆိုအဆင်ပြေတယ်လို့ပြောတော့ကျမအိမ်မဲသွားမြင်တယ်ဟဲ့အဲ့ဒါဆိုရင်ကျမအိမ်ကိုလို့ဟိုယူလိုက်လို့နော်အိမ်ရှာလို့မရရင်ပေါ့နော်ကျမကလည်းအဲ့လိုမျိုးဟိုရောင်းစားဖို့ရန်အတွက်အစီအစဉ်တော့မရှိပါဘူးဒါပေမဲ့ဟိုကူညီခြင်းနဲ့နှလုံးသားလေးတစ်ခုပေါ့နောက်ဆုံးမှကျမအိမ်ထဲကိုဝင်ပြီးတော့အိမ်ကိုကြိုက်တယ်ဆိုပြီးတော့နောက်တစ်ရက်ငွေရှင်းသွားအောင်အဲ့တော့ဘာဖြစ်လဲဆိုတော့နေစရာအရက်မရှိတော့ခြေတလုံးအိမ်တိုင်းဘွားကိုဒီမှာရှိရသူတွေမသိလိုက်ဘူးเนาะကျမရောက်သွားသေးတယ်เนาะဒါလွန်ခဲ့တဲ့တနှစ်ကျော်လောက်ကဖြစ်တဲ့ကိစ္စတကယ်ဖြစ်တာเนาะနောက်ဆုံးကျမတို့မှာအိမ်ပြောင်းရရှုရနဲ့နေစရာမရှိလို့ဟိုတယ်မှာသွားပြီးတော့အဲ့နည်းနည်းစည်းပေါ်တဲ့ဟိုတယ်မှာသွားပြီးတော့မိသားစုလိုက်အခန်းလေးထဲမှာဂျောင်ခုန်နေရတဲ့အရာမျိုးတွေလည်းရှိခဲ့ပူတယ်အားလုံးမသိလိုက်ဘူးမလားမပေါ်ဘူးเนาะဖခင်နဲ့ဖြတ်သန်းသွားလာတဲ့အခါမှာဝမ်းမြောက်ခြင်းအပြည့်ပဲတဲ့ဘလို့ဖြစ်လဲဆိုဆရာစောအဲ့ဒီငွေတွေကိုရလာတဲ့အခါမှာဆရာစောကဘာပြောလဲဆိုဒီငွေတွေကိုတဲ့ငါတို့မြ мян လေးနော်နောက်တနေရာမှာဟိုမြေဝဲတာပဲဖြစ်ဖြစ်တခုလုံးမှာပဲဖြစ်မယ်ငွေချေးဖောင်းပွားနိုင်တယ်ဆိုတဲ့အရာကိုသူကစိုးရိမ်တဲ့အခါမှာကျွန်မအဲ့ဆိုရင်နေမြေဘဲဝင်မယ်ဆိုလို့ရှိရင်မြေဘဲဆိုတာဟိုကနော်မြေဘဲစီကိုပြောတာမဟုတ်ဘူးနော်နေမြေဘဲဝင်လိုက်မယ်ဆိုလို့ရှိရင်ငါတို့ဘာမှနေရမှာလေဆိုဆရာငါတို့တိုက်ခန်းမင်းငားမှာဗောတဲ့เนาะမျက်ရည်တွေတောင်ကြာတော့မယ်အဲ့ဒီအချိန်မှာကျွန်မဘယ်လိုစဉ်းစားလဲဆိုတော့တွားပြီးငါကြောင့်နဲ့ကလေးတွေအိမ်မရှိရာမရှိတွေဖြစ်ကုန်ပြီဒါဆိုငါတို့အခန်းကဘယ်လောက်ကျဲမလဲလို့မြည်တဲ့အခါအိမ်ခန်းလေးတစ်ခန်းပိုင်ရပြီတဲ့အထက်မြင့်ကဘယ်လောက်လဲဆိုတော့6ထပ်တိုက်ပဲတဲ့ကောင်းကင်နဲ့နေတဲ့နေရာလေအဲ့ဒီအချိန်မှာကျွန်မလေတော်တော်စိတ်မကောင်းဖြစ်တာမိခင်တယောက်အနေနဲ့အဲ့ဒါကျွန်မဘာလုပ်လဲဆိုတော့အာကမွန်တဲ့အုပ်စိုးခြင်းကိုဝန်ခံရမယ်ဆိုတော့ဆရာစောကလည်းတခွန်းပြောပြီးနောက်ဆုတ်တက်တဲ့တယောက်မဟုတ်ဘူးသူကဆုံးပြတ်ချက်အတိုင်းခိုင်မာတယ်အဲ့တော့ကျွန်မဘက်ကလည်းဘယ်လိုစဉ်းစားဆိုငါဖယားရဲ့အလိုတော်ကိုဝန်ခံရမယ်ကမွန်တဲ့အုပ်စိုးခြင်းကိုငါဝန်ခံမယ်ဆိုတဲ့နှလုံးသားရှိတယ်အာမင်နဲ့နော်ပြီးမှသင်ပေးမယ်အာမင်တစ်လုံးနဲ့ထုလို့ရတာမဟုတ်ဘူး come on လို့ပြောလို့ရသေးတယ်အဲ့ဒီအချိန်မှာကျွန်မကျောင်းဟိုကလေးကိုနော်ကျောင်းသွားပို့တာလားမသိကျမအကားမောင်းပွင့်တယ်ပြင်ဆင်နေတဲ့အချိန်မှာကျမမျက်ရည်လဲတယ်တလားဖယားသခင်ရဲ့တမီးမွေးနေမတိုင်ခင်အိမ်လေးနဲ့နေရရင်တိတ်ကောင်းမှာပဲအိမ်ပေးပါလို့မပြောဘူးနော်အိမ်လေးနဲ့နေရရင်တိတ်ကောင်းမှာပဲလို့ကျမမျက်ရည်လဲမိတယ်နောက်တစ်နှစ်ရက်အကြာမှာပဲဆရာစောဒီဟာနှလုံးသားဖယားသခင်ပြောင်းလဲပေးလိုက်တာဟာလေလုယာမဖြစ်နိုင်သောအရာကိုဖြစ်စေသောဖယားသခင်ကျမကိုးခဲ့တယ်ဖယားဆိုတော့အဲ့ဒီအချိန်မှာသူကဘာပြောလဲဆိုတော့အိမ်တစ်ခုတွေ့ထားတယ်တဲ့အဲ့တော့နင်းချက်ချင်းလာခဲ့လိုက်တယ်အဲ့ဒါ drop သူကအဲ့ဆိုတော့ map drop ကိုပို့ပေးတယ်ပေါ့နော်မြေပုံလေးကိုပို့ပြီးတော့ကျွန်မမောင်းသွားရောက်လဲရောက်တော့ဘယ်ဘက်ကိုကြီးလိုက်တော့လဲကိုယ့်ရဲ့အခြေအနေနဲ့မမိညာဘက်ကိုကြီးလိုက်တော့လဲပို့ဝေးပေါ့နော်အဲ့ဒါကနဲ့လမ်းပေါ်မှာအဲ့တိုင်းပဲကျွန်မကားထိုးထားတာကျွန်မရဲ့တမီးလေးလဲပါတယ်အဲ့နဲ့ဆရာဆောင်ကလည်းမရှိဘူးနော်အဲ့မှာရှိတဲ့အကိုတယောက်ပေါ့နော်ကိုမျိုးသူနဲ့အဲ့မှာသူကအဲ့မှာရှိတော့ကျမဘယ်အိမ်ကိုသွားမလဲမသိတော့အလဲမှာကားလမ်းပေါ်မှာတခါတည်းဟွန်တီးပြီးတော့မှခဏနေကြတော့အဲ့ဒီအိမ်ထဲကနေအိမ်နဲ့အိမ်ကောင်းတဲ့အိမ်လေးကနေအခုနကကျမရဲ့နော်မိတ်ဆွေကထွက်လဲထွက်လာကျမသမီးကပြောအဲ့ဒါငါတို့နေမဲ့အိမ်လားတဲ့အင်္ဂလိပ်လိုပြောတာအိမ်ကြီးကလည်းအကြီးကြီးပဲတယ်ဘယ်လိုဖြစ်တာလဲအဲ့လိုပြောတော့ကျမလည်းတော်တော်အံ့ဩမိတယ်ဒါပေမဲ့မဖို့မရဲလေးနဲ့အဲ့ဒီအိမ်လေးတဲကိုဝင်တယ်အဲ့နဲ့ကျမရဲ့ငွေအမောင့်ကိုကျမသိတယ်လေအိမ်ရောင်းနဲ့ရတဲ့ငွေကဘယ်လောက်ရှိမှလဲပြီးရင်ကျမဟိုစုထားတဲ့ငွေလေးကဘယ်လောက်ရှိမှလဲအဲ့ဒီအရာကိုမှီဖို့ရန်အတွက်တော်တော်စူးစမ်းမှာဒါနဲ့ဘုရားသခင်သူ့နှလုံးသားကိုထပ်ပြီးတော့ရိုက်ထိုးလိုက်တယ်ဒီလားအာမင်နဲ့ဆရာဆိုကအခုနပြောခဲ့တယ်လေ तू ကကားပဲကြိုက်တာလို့ပြောတယ်မလား तू ကားတဲ့အကုန်လုံးကိုရောင်းမယ်ဆိုဖြစ်သွားအောင်ဟာလေလုယာတခါ
သလေစကားတစ်ခုမှမပြောပဲလေဘုရားသခင်ကကျွန်မတို့နှလုံးသားအလိုကိုဖြစ်ပေးနိုင်တယ်ဆိုရရကိုနားလေစေချင်ဟာလေလုယာကျွန်မတို့ဘက်မှာဘုရားသခင်ရှိတယ်အဲ့တော့အစာအတော့ကအစာအဝတ်ထည်ကအစာအနေထိုင်ကအစာအမှုတော်ဆောင်လုပ်ငန်းကအစာဘုရားသခင်ကသင်ဘက်မှာရှိတယ်ဆိုရင်သင်နှလုံးသားတွေကမွတ်ဆူလိုက်တဲ့အရာတန်းကိုဘုရားသခင်ကထောက်ခံပြီးတော့မှအပြည့်ပေးမယ်ဆိုရရကိုဒီနေ့ကျွန်မပြောလို့ရအာမင်အာမင်ဟာလေလုယာဘုရားခင်နာမဘုန်းကြီးမင်္ဂလာရှိပါစေအဲ့တော့ကျွန်မဘက်မှာဘုရားရှင်ရှိနေဆိုတဲ့အရာကိုအနေငယ်တော့ပြောပြလိုပါတယ်ဘုရားကောင်းကြီးပေးပါစေအာမင်